မြန်မာရွှေဈေးကလက်ရှိမှာကြာဈေးနဲ့ရှိနေပြီးတော့မြန်မာငွေဈေးကလည်းကျနေပါသေးတယ်အားလုံးပဲမင်္ဂလာပါစိတ်ချမ်းသာခြင်းကိုကြမှာခြင်းနဲ့ပြည့်စုံနိုင်ကြပါစေဒီနေ့က22ရက်နေ့3လပိုင်း2010နဲ့6ခုနှစ်လက်ရှိမြန်မာရွှေဈေးကတော့16ပဲရေစင်းရောက်မီလင်းရွှေချက်သားကိုဆိုင်ကရောင်းနေဈေးက102သိန်း5000ဆိုင်ကလက်ခံနေဈေးက103သိန်း5000စနေဟောင်း15ပဲရေချက်သားကိုဆိုင်ကရောင်းနေဈေးက96သိန်း5000 16ပဲရေစနေသိမီလင်းရွှေချက်သားကိုဆိုင်ကရောင်းနေဈေးက108,000ဆိုင်ကလက်ခံနေဈေးက99သိန်း8000စနေသိ15ပဲရေချက်သားကိုဆိုင်ကရောင်းနေဈေးက94သိန်း9000လက်ရှိကျွန်တော်ပြောနေတဲ့ရွှေဈေးတွေကနေရာတွေတာလိုက်ဈေးနှုန်းပြောင်းလဲမှုရှိနိုင်တယ်လို့ဈေးနှုန်းနဲ့ငယ်ကွာခြားမှုလည်းရှိနိုင်ပါတယ်ဒေါ်လာနဲ့မြန်မာကျပ်ငွေဈေးနှုန်းတွေကဒေါ်လာကိုမြန်မာကျပ်ငွေဆိုင်ကအရောင်းနေဈေးက4345ကျပ်ဆိုင်ကလက်ခံနေဈေးက4230ယူရိုငွေကိုမြန်မာကျပ်ငွေ9025ကျပ်စင်ကာပူငွေဒေါ်လာကိုမြန်မာကျပ်ငွေဆိုင်ကရောင်းနေဈေးက3385ကျပ်ဆိုင်ကလက်ခံနေဈေးက3285ကျပ်ဩစတြေးလျငွေဒေါ်လာကိုမြန်မာကျပ်ငွေ3049ကျပ်ထိုင်းဘက်နဲ့မြန်မာကျပ်ငွေဈေးနှုန်းတွေကပတ်ပေးကျပ်ယူသမားတွေကဘတ်ငွေ995ဘတ်ကိုမြန်မာကျပ်ငွေတစ်သိန်းပတ်ပေးပဲယူသမားတွေကကျပ်တစ်သိန်းကိုဘတ်ငွေ955ဘတ်မလေးငွေ93.19ကိုမြန်မာကျပ်ငွေတစ်သိန်းဂျပန်ငွေ3963.46ကိုမြန်မာကျပ်ငွေတစ်သိန်းကိုရီးယားငွေ35,589.18ကိုမြန်မာကျပ်ငွေတစ်သိန်းအိန္ဒိယငွေ2158.41ကိုမြန်မာကျပ်ငွေတစ်သိန်းလက်ရှိကျွန်တော်ပြောနေတဲ့ငွေဈေးတွေကနေရာဒေသလိုက်ဈေးနှုန်းပြောင်းလဲမှုရှိနိုင်တယ်လို့ဈေးနှုန်းတွေကွာခြားမှုလည်းရှိနိုင်ပါတယ်မိမိတို့အနေနဲ့ငွေလွှဲတော်မယ်ငွေလဲလို့တော်မယ်ဆိုရင်တော့ဝန်ဆောင်မှုပေးတဲ့သူရှိကိုအရှင်ဖုံးဆက်ပြီးမှပဲငွေလဲလို့ကြပါလို့ကျွန်တော်ကကြံပြုချင်ပါတယ်မရွှေစင်းငွေဈေးတွေကိုအမြဲတမ်းတင်ပေးပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုကြံပါခြင်းနဲ့ပြည့်စုံပြီးအနေရခင်းလို့ပေးရှင်းနိုင်ကြပါစေ